ဆက်သွယ်ရေးဥပဒေကိုပြင်ဆင်တဲ့ဥပဒေချက်မှာပြင်ဆင်တဲ့အချက်၅ချက်ပါဝင်ပြီးတော့အမှတ်ခံပေးနိုင်တယ်ဆိုတဲ့အချက်နဲ့တရားလိုကိုယ်တိုင်ဒါမှမဟုတ်ကိုယ်စားလှယ်ကတရားစွဲဆိုရမယ်ဆိုတဲ့အချက်တွေပါဝင်ပါတယ်ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးကျော်မျိုးကရခိုင်ဥပဒေမှာရဲအရေးပိုင်တဲ့အမှုအဖြစ်သတ်မှတ်ထားသလိုအခုဥပဒေချက်မှာလည်းသတ်မှတ်ထားတယ်လို့ပြောပါတယ်ရဲအရေးပိုင်မှုအဖြစ်သတ်မှတ်ထားတယ်ငကိုဥပဒေမှာလည်းပါတယ်အခုလည်းဒါဆက်ပြီးထားထားတယ်ပေါ့နော်ဒါနဲ့ဒီဟာကခုနပြောသလိုအဲဒီဟာရသသက်ကြီးတယ်မှာလည်းပါတယ်ဟုတ်တယ်မလားဟိုပါပြီးသားဖြစ်တယ်အတေဖြစ်မှုပါပြီးတော့ဟိုအဖန်စီအချုပ်ခံမှာတောက်တယ်ဆိုပေမဲ့ခုနအဘတို့အခုအဆူပြုတဲ့ပြင်ဆင်ချက်တည်းမှာတရားစွဲတရားစွဲပေမဲ့တရားသူကြီးအာမခံပေးနိုင်အောင်လို့အဘတို့အခုအဆူပြုထားတာပေါ့နော်လက်ရှိအချိန်မှာဆက်သွယ်ရေးဥပဒေပုံမှန်66ဂါကြီးအရတိုင်ကြားခံရသူအများစုဟာအမခံမရပဲအချုပ်ထောင်နေတဲ့ကနေအမှုရင်ဆိုင်နေရတာဖြစ်ပါတယ်အဲ့ဒီဆက်သွယ်ရေးဥပဒေကိုပြင်ဆင်တဲ့ဥပဒေချမ်းမှာတော့တရားသူကြီးရဲ့ဥပဒေနဲ့အညီသုံးသက်ဆောင်ရွက်နိုင်အောင်အမခံပေးနိုင်သည်လို့ထည့်သွင်းထားတာဖြစ်တယ်လို့လည်းဒုတိယဝန်ကြီးဦးကျော်မျိုးကအခုလိုပြောပါတယ်အချုပ်အမှုတွေမှာကြာတော့တကယ်ဟို serious ပေါ့နော် serious ဟိုတော်တော်လေးဖြစ်တဲ့အမှုမျိုးအဲ့အမျိုးဆိုတော့တရားသူကြီးရဲ့အဲသူ့ရဲ့ကုနာဥပဒေနဲ့အညီအလားသုံးသက်ပြီးတော့ဟိုဆောင်ရွက်နိုင်ဖို့အတွက်ကိုနိုင်တည်လို့ထည့်ထားတာဖြစ်တယ်ပေါ့နော်ရသည်ဆိုရင်တော့တချို့အမှုတွေကြာတော့တကယ်ဟိုထင်ထင်ရှားရှားကြီးကိုကျင့်နေတဲ့ဟာမျိုးပါ냐ဆိုရင်ဟိုအမှန်ကပေးရမည်ဆိုရင်သိတယ်မလားဒါသူ့အနေနဲ့ချင့်ချေလို့မရအောင်ဖြစ်မှာဆိုလို့ပေါ့နော်ဆက်သွယ်ရေးဥပဒေပုံမှန်66ဂါကြီးမှာမြည်သူမဆိုးဆက်သွယ်ရေးကိုညက်တစ်ခုခုကိုအသုံးပြုပြီးပုဂ္ဂိုလ်တဦးတယောက်ကို6လန့်တောင်းယူတာအနိုင်အထက်ပြုတာမတရားတားဆီးကန့်ကွက်တာအတရေဖြတ်တာနောက်ရက်တာမလျော်ဩဇာသုံးတာချင်းချောက်တာတွေလုပ်ရင်၃နှစ်ထက်မပိုတဲ့ထောင်ဒဏ်ဖြစ်စေငွေဒဏ်ဖြစ်စေဒဏ်တစ်ရလုံးဖြစ်စေချမှတ်ခံရမယ်လို့ပြဋ္ဌာန်းထားပါတယ်ပြင်ဆင်တဲ့ဥပဒေချမှာတော့အနိုင်ထက်ပြုခြင်းမတရားတားဆီးကန့်ကွက်ခြင်းနဲ့မလျော်ဩဇာသုံးခြင်းတို့ကိုလည်းပယ်ဖြတ်ထားပါတယ်ပြည်တော်စုလွတ်တော်ဥပဒေရေးရနဲ့အထူးကိစ္စရပ်များလေ့လာဆန်းစစ်သုံးသပ်ရေးကော်မရှင်ကပြစ်ဒဏ်ကိုထောင်ဒဏ်၃နှစ်ကနေ၂နှစ်အထိလျှော့ချဖို့နဲ့အမကန်ပေးဖို့အကြံပြုထားပေမဲ့အခုဥပဒေချမ်းမှာအဲ့ဒီအချက်တွေမပါဝင်ပါဘူးဥပဒေချမ်းဟာထိရောက်တဲ့ပြင်ဆင်မှုဖြစ်လာမလားဆိုတော့ RFA သတင်းဌာနရဲ့မေးမြန်းမှုကိုဦးကျော်မျိုးကအခုလိုဖြေကြားပါဗျာဥပဒေကပြင်ဆင်နေဆိုတာပြောဒီကိစ္စကအဖက်ဖက်ကစဉ်းစားရတာပေါ့နော်ပြောမီဒီယာတွေမှာအများပြည်သူတွေပြောနေတာလည်းတစ်ပိုင်းပေါ့တစ်ဖက်ကလည်းခုနကပြောသူကြံတဲ့လူတွေကိုအကာအကွယ်ပေးဖို့အတိုင်းအတာတစ်ခုတော့ရှိအောင်ပါပေါ့နော်ဒါကြောင့်လို့ဒီဟာကတော့ဟိုအမှန်တမ်းပြောရင်တော့ဘာမှမလုပ်ဖဲထိုင်နေတာနဲ့စာရင်ဒါအမှားလို့ဆက်ပြီးတော့ပြည်သူတွေရဲ့အတန်ကိုအလေးထားပြီးတော့စလှုပ်ရှားတဲ့အနေထားသဘောမျိုးပေါ့နော်လက်ရှိအချိန်အထိဆက်သွယ်ရေးဥပဒေပုံမှန်66ဂါကြီးနဲ့တရားစွဲဆိုခံရသူ82ဦးရှိပြီးတော့အဲ့ဒီအထက်မှာသတင်းမီဒီယာသမားတွေလည်းပါဝင်နေတာဖြစ်ပါတယ်ဒီကနေ့တင်သွင်းတဲ့ဥပဒေချမ်းနဲ့ပတ်သက်ပြီးဆွေးနွေးလိုတဲ့ကိုယ်စားလှယ်တွေအနေနဲ့လာမယ့်ဇူလိုင်လ18ရက်နောက်ဆုံးထားပြီးစည်ရင်ပေးသွင်းရမှာဖြစ်ပါတယ်ခင်ဗျာ